ကျွန်တော်တို့ရဲ့စီစဉ်ကြည့်ရှုအားပေးနေကြပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကဆိုရင်တော့ဝါဇိုလာပြည်နေ့ဓမ္မစကြာနေ့ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ရိုက်ကူးတင်ဆက်ပေးမယ့်အစီအစဉ်ကတော့ရန်ကုန်ပြည်သူ့စေယုံကြီးအမျိုးသားသွေးလူဌာနမှာသွေးလူဒန်းနေတဲ့စန်းနေဖောင်ဒေးရှင်းရဲ့ပထမဦးဆုံးအကြိမ်သွေးလူဒန်းပွဲတစ်ပွဲကိုရိုက်ကူးတင်ဆက်ပေးသွားမှာမို့လို
ပရိသတ်များခင်ဗျာ ESI Company Limited မှာတည်ထောင်ထားသော Sunny Foundation မှာဝန်ထမ်းပေါင်း900ကျော်တို့ရဲ့စူပေါင်းသွေးလူဒန်းပွဲကိုဝါဆိုလာပြည်နေမှာရန်ကုန်ပြည်သူစေယုံကြီးအမျိုးသားသွေးလူဌာနမှာစူပေါင်းကုသိုလ်ယူကျင်းပခဲ့ကြပါတယ်သွေးသည်အသက်သည်သွေးလို့ဆိုတဲ့အတိုင်းသွေးဆိုတာလူတစ်ယောက်ရဲ့အသက်ပဲဖြစ်ပါတယ်သွေးလူသောသူဟာအသက်ပေးလူရာရောက်ပါတယ်ဒါကြောင့်သွေးလူရှင်သည်ဖြစ်လျာဘဝတိုင်းအသက်ရှည်ခြင်းအနာရောဂါကင်းရှင်းခြင်းစတဲ့ကောင်းကျိုးများစွာရရှိနိုင်ပါတယ်လို့ဆရာတော်အရှင်ဆန္ဒတိကရွှေပါရမီတော်ရရဲ့အဆုံးအမကိုနာကြားမှတ်သားရပူပါတယ် Sunday Foundation သွေးလူဒန်းပွဲမှာပါဝင်လူဒန်းခဲ့ကြတဲ့ဝန်ထမ်းများရဲ့ဝမ်းသာပီတိစကားသံများကိုလည်းယခုလိုကြားသိခဲ့ရပါတယ်ခင်ဗျာညီမလေးမင်္ဂလာပါခင်ဗျာမင်္ဂလာပါကိုဟုတ်ဟုတ်ကဲ့ပထမဆုံးအနေနဲ့နာမည်လေးနဲ့ပြီးတော့ DESI Company Limited မှာဘယ်လိုတာဝန်ထမ်းဆောင်လဲဆိုတာမိတ်ဆက်ပေးပါအောင်ခင်ဗျာညီမနာမည်ကတော့မဲမေတီကျော်ဖြစ်ပါတယ်ညီမကတော့ ESI Company မှာပေါ့နော် Admin Step နေရာနေပြီးတော့ထမ်းဆောင်တာဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒီနေ့ပြုလုပ်တဲ့ဒီ Sunday Foundation ကသွေးလူဒန်းတဲ့ပွဲမှာဆိုရင်ညီမလေးကဒီဘယ်လိုမျိုးတာဝန်တွေတက်ဆက်ပြီးတော့ထမ်းဆောင်နေလဲခင်ဗျာညီမကဒီပွဲမှာ Volunteer တယောက်နေနေရောပေါ့နော်သွေးလူရှင်တယောက်နေနေရောပေါ့နော်ဒီပွဲမှာပါဝင်တာဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒီနေ့သွေးလူတာကြတော့ဒါပထမဆုံးအကြိမ်လားညီမဟုတ်ကဲ့ပါညီမတို့ပထမဆုံးအကြိမ်ဖြစ်ပါတယ်ဟုတ်โอเคပထမဆုံးအကြိမ်သွေးလူဒန်းရတဲ့အပေါ်မှာပေါ့နော်စီတင်းမှာဘယ်လိုခံစားရလဲဗျဟုတ်ကို PD ဖြစ်မိပါတယ်ကိုသွေးရင်းနဲ့ပေါ့နော်သူများတက်ကိုကဲခွင့်ရတဲ့အတွက်လဲပေါ့နော်ဝမ်းသာပါတယ်ရှင်ဟုတ်โอเคဆက်လက်ပြီးတော့ပေါ့နော်ဒီကိုရဲ့သွေးရင်းနဲ့ဒီလူနာတွေကိုဆက်ပြီးတော့လူနာသွားဖို့အစီအစဉ်ရှိလားခင်ဗျဟုတ်ကဲ့အစီအစဉ်ရှိပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျညီမလေးကျေးဇူးတင်ပါတယ်ဟုတ်အကိုမင်္ဂလာပါခင်ဗျโอเคမင်္ဂလာပါဗျာပထမဆုံးအနေနဲ့အကိုနာမည်နဲ့ဒီ ESI Company Limited မှာဘယ်လိုတာဝန်ထမ်းဆောင်နေလဲဆိုတာသိချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော်တော့လှမျိုးသူပါဗျာ။ကျွန်တော် Marketing Supervisor အနေနဲ့ Marketing ဌာနမှာတာဝန်ထမ်းဆောင်နေပါတယ်။ဟုတ်ကဲ့ဒီနေ့ပြုလုပ်တဲ့ပေါ့နော်ဒီ Sunday Foundation ရဲ့သွေးလူဒန်းပွဲမှာရောဘယ်လိုမျိုးတာဝန်တွေထမ်းဆောင်ပြီးတော့လူဒန်းပြည့်လဲခင်ဗျ။အခုအနေနဲ့ Sunday Foundation အနေနဲ့ကျွန်တော်ပထမဆုံးအကြိမ်အနေနဲ့ပေါ့နော်ကျွန်တော် Marketing ဌာနအနေနဲ့ပူးပေါင်းဆောင်ရွက်ကြပါတယ်။သွေးလူဒန်းပွဲလေးလည်းပြုလုပ်ပေးပါတယ်ကို။အကိုအနေနဲ့ဒီသွေးလူဒန်းနဲ့ဆိုတာဒါပထမဆုံးအကြိမ်လားခင်ဗျ။ဟုတ်ကဲ့ပါဗျာပထမဆုံးအကြိမ်ပါဗျာ။ပထမဆုံးကြိမ်ဆိုတော့ဒီစိတ်ထဲမှာဘယ်လိုမျိုးခံစားနေရလဲခင်ဗျ။စိတ်ထဲမှာတော့တိုင်းပတိအလုံးဝမ်းသာတာပေါ့ကျွန်တော်ဒီလိုဝါဆိုလာပြည့်နေမှာဓမ္မစကြနေမှာဒီလိုမျိုးလှူဝင်ရတဲ့အတွက်ကုသိုလ်များကြီးလည်းရတာပေါ့ကို။ဟုတ်ကဲ့။ဟုတ်ကဲ့ဆက်လက်ပြီးရပေါ့နော်လူသွေးလူတန်းသားပေါ့အစီအစဉ်ရှိလားခင်ဗျ။အခွင့်ရမယ်ဆိုရင်တော့ကျွန်တော်လှူသွားဖို့လည်းရှိပါလေကို။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါဗျာကျေးဇူးလည်းတင်ပါတယ်ပေါ့။ Sunday Foundation ကိုတော့ ESI Company Limited မှာဌာနဆိုင်ရာတာဝန်ရှိသူများပါဝင်သောကော်မတီဝင်များ Sub ကော်မတီဝင်များဖြင့်တည်ထောင်ထားပြီးတော့သွေးလူဒန်းခြင်းယောဂါကာကွယ်ဆေးထိုးနှံခြင်းအခြားအခမဲ့ပရဟိတလုပ်ကိုင်နေကြသောဆေးပေကံဆေးကံစသောအဖွဲ့အစည်းများ၏လိုအပ်ချက်များကိုစောင့်ရွက်ပေးနေသောအဖွဲ့အစည်းတစ်ခုပဲဖြစ်ပါသည် Sunday Foundation ရဲ့ဆက်လက်လုပ်ကိုင်သွားမယ်ပရဟိတလုပ်ငန်းစဉ်များအကြောင်းကိုလည်း Sunday Foundation အတွင်းရေးမှုကအခုလိုပြောပြပေးခဲ့ပါတယ်အကိုမင်္ဂလာပါခင်ဗျမင်္ဂလာပါဟုတ်ကဲ့ပထမဆုံးအနေနဲ့နာမည်လေးနဲ့ပြီးတော့ဒီ ESI Company Limited ရဲ့ပြီးတော့ Sunday Foundation မှာတာဝန်ယူထားတဲ့အပိုင်းသိချင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်နာမည်ကဝင်းစော်ထွန်းပါဟုတ်ကဲ့ကျွန်တော်ဒီ Sunday Foundation မှာပေါ့နော်အတွင်းရေးမှုအနေနဲ့တာဝန်ယူထားပါတယ်ခင်ဗျဟုတ်ကဲ့ဒီနေ့ပြုလုပ်တဲ့ဒီ Sunday Foundation သွေးလူဒန်းပွဲရပါပေါ့နော်ဒီကျင်းပတဲ့ရည်ရွယ်ချက်တွေရဲ့ပြီးတော့ဆက်လက်ပြီးတော့လှုပ်ဆောင်သွားမယ့်အကြောင်းအရာလည်းသိချင်ပါတယ်ခင်ဗျကျွန်တော်တို့ဒီလိုရည်ရွယ်ချက်တွေကတော့ကျွန်တော်တို့အရင် Sunday Foundation ကကျွန်တော် 2015 ပေါ့နော်ဒီ February လလောက်မှာတည်ထောင်ဖြစ်တယ်ပေါ့တည်ထောင်ဖြစ်တဲ့ချိန်မှာကျွန်တော်တို့မတည်ထောင်ခင်မှာအရင်တော့ကျွန်တော်တို့ဝန်ထမ်းအုပ်စုလေးတွေဖွဲ့ပြီးတော့သွေးလူဖြစ်တာရှိတယ်ပေါ့အဲ့ဒီဝန်ထမ်းအုပ်စုလေးတွေကိုကျွန်တော်တို့စုစည်းပြီးတော့တစုတစည်းတည်းဖြစ်သွားအောင်ဆိုပြီးတော့ Company တာဝန်ရှိတဲ့ဟို MD တွေ Director တွေကနေပြီးတော့မှဒါ Sunday Foundation လေးကိုဖွဲ့ပြပါတာပေါ့နော်ဟုတ်ကဲ့ပါရည်ရွယ်ချက်တွေအနေနဲ့ကကျွန်တော်တို့ကရည်ရွယ်ချက်3ခုထားထားပါတယ်
ပထမရွေးကြနေတဲ့ကျွန်တော်တို့လေးလတစ်ချိန်တွေးလှူတယ်ပေါ့နော်တွေးလှူတန်းချင်းလောက်ဒီလောက်ပြီးတယ်ဒီကြားထဲမှာလည်းကျွန်တော်တို့ဓာတ်ရိုက်လိုအပ်တဲ့ဟိုကတ်စတမာတွေဓာတ်ရိုက်လိုအပ်တဲ့လူတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ဓာတ်ရိုက်လူဘန်လူတန်းပေးပါတယ်နောက်တစ်ချက်အနေနဲ့ကြတော့ကျွန်တော်တို့ကဒီရန်ကုန်တိုင်းဒေသကြီးမှာရှိတဲ့ဒီ ပရာဟိတာစီပေးခန်းနေပေါ့နော်အဲ့ဒီပရာဟိတာစီပေးခန်းဒီမှာလိုအပ်တဲ့ဆေးပွားပစ္စည်းအထောက်အကူပြုပစ္စည်းတွေကိုကျွန်တော်တို့ဟိုဖောင်ဒေးရှင်းကနေကူညီပေးပါတယ်ခင်ဗျဟုတ်ကဲ့ဒီနေ့လူတန်းနဲ့သွေးလူတန်းပွဲမှာဆိုရင်ဝန်ထမ်းအင်အားဘယ်လောက်တောင်ပါဝင်လဲခင်ဗျဟုတ်ကဲ့ပါကျွန်တော်တို့မျှော်လင့်ထားတာတဲ့တော်လေးများသွားပါတယ်ဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့ဝန်ထမ်း
ဒီလိုမျိုးလှူဝင်တော့ဒီလိုဒီရွေချက်တွေကတော့တွေးလှူရမယ်ကျွန်တော်တို့အဖွဲ့နဲ့ပါဝင်လှူဒါန်းနဲ့လူတွေပဲဖြစ်ဖြစ်အပြင်လူပဲဖြစ်ဖြစ်ဘီဘိုကာကွယ်ဆေးထိုးမယ်ဆိုရင်ကျွန်တော်တို့အချိန်မွေးထိုးပေးပါတယ်ပြီးတော့ကျွန်တော်တို့ဒီရန်ကုန်တိုင်းဒေသကြီးမှာရှိတဲ့ဒီဗရဟိတစီဘီကန်နေပါလေကျွန်တော်တို့လိုအပ်တဲ့အကူအညီတွေအကုန်လုံးလုံးဆောင်ပေးသွားမှာဖြစ်ပါတယ်ခင်ဗ
Buddha Bada Wen, Mima Lumyoruye, Jije Kanalare, Nedu Nimia de Epide, Wazo Labinima, Jimba Bulokere, Sandy Foundation Ma, Duelu Dampwe Kanago, Shango Mingweje Sizangane, Shaiku Dinsab Bigarabe Chipare, Jishu Abri Nijai Britamia Alongole, Shango Mingweje Sizangane Bido, Jesu Tube Dinshibarak Mia.